မင်္ဂလာပါခင်ဗျာဒီကနေ့မှာ Acer ထုတ်ထားတဲ့ EVOS graphic ပါတဲ့ laptop လေးတစ်လုံးကျွန်တော် unboxing လုပ်ဝင်ကြပါခင်ဗျာဈေးနှုန်းကတော့ 18 သိန်း 9,000 ဖြစ်ပြီးတော့အာမခံနေနဲ့ကတော့ 2 year ပါဝင်ပါတယ်ခင်ဗျာ engineering software အမြင်ပိုင်းတွေပဲ run Photoshop video editing အမြင်ပိုင်းတွေပဲ run ဒီကောင်လေးကအဆင်ပြေပါတယ်ခင်ဗျာ Acer Swift 3 i5 11 Gen RAM 16 SSD 512နဲ့ပါရှိပါမယ်ခင်ဗျာIris HD graphic 8GB ထိပါဝင်ပြီးတော့ EVOS series ဖြစ်တဲ့အတွက်ကြောင့်မလို့တော်တော်လေး performance မြင်ပါတယ်ခင်ဗျာ resolution ကတော့ 1080p ကိုမှ LED IPS panel နဲ့ဖြစ်ပါမယ် camera quality ကတော့920ပြီးကျွန်တော်တို့ sunglass တက်ရတာပဲဖြစ်ဖြစ်တော်တော်လေးအဆင်ပြေမယ် fingerprint နဲ့လည်း lock ခတ်လို့ရမယ် keyboard backlight ပါပြီးတော့ဈေးကွက်ထဲက laptop တွေလို့ထိုင်းစာနဲ့ဂျပန်စာမပါဘူးခင်ဗျနောက်ကိုလမ်းချလိုက်ရင် body frame ကအပေါ်မြင့်တက်လာမယ်ခင်ဗျ port တွေအနေနဲ့ဆိုရင် USB port HDMI Type C အားသွင်းကြိုးနဲ့လက်ချက်ပေါက်တွေပါပါပါတယ်ခင်ဗျ original back ပါတစ်ခါတည်းပါဝင်ပါမယ်ဈေးနှုန်းမြင့်မြင့်မှာ performance မြင့်မြင့်လိုချင်တဲ့ customer တွေအတွက်ဒီကောင်လေးကို recommend ပေးပါတယ်ခင်ဗျာ